မင်္ဂလာပင်လယ်အော်မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ရဝအရှိန်ကြောင့်ရခိုင်ပြည်နယ်မှာမိုးကြီးမှာဖြစ်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှာညွှန်ကြားရေးမှူးချုပ်ဒေါက်တာကျော်မိုးဦးကပြောပါရယ်။ယနေ့မြန်မာစံတော်ချိန်နေ့လယ်တနားခွဲအချိန်တိုင်းထွာချက်များအရမင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းမှာလီဗီးယားနဲ့ရဝတစ်ခုဖြစ်ပေါ်နေတယ်လို့သိရပြီးအဆိုပါလီဗီးယားနဲ့ရဝဟာနောက်ရက်မှာအိန္ဒိယနိုင်ငံကိုဝင်ရောက်နိုင်တယ်လို့ဒေါက်တာကျော်မိုးဦးကဆိုပါရယ်။အဆိုပါလီဗီးယားနဲ့ရဝအရှိန်ကြောင့်ရခိုင်ပြည်နယ်မှာမိုးကြီးမှာဖြစ်ပြီးအခြားပြည်နယ်နဲ့တိုင်းများနဲ့ကမ်းရိုးတန်းဒေသတွေမှာတော့ပုံမှန်အတိုင်းမိုးရွာသွန်းနိုင်တယ်လို့ဒေါက်တာကျော်မိုးဦးကဆိုပါတယ်။ဒီမြန်မာပြည်နယ်ဝန်ထမ်းမြောက်ပိုင်းမှာဒီနေရာနဲ့ရုံဝင်အတူဖြစ်နေပေါ့နော်။ပြည်နယ်အနေအထားရှိတယ်။ဒီနေရာနဲ့ရုံဝင်အသိတော့အာမကောင်းဘူး။မနေ့ကတော့ဆိုရင်တော့ဒီအိန္ဒိယနိုင်ငံကိုချက်ချောဝင်ရောက်သွားမယ်လို့ခံမှန်းရတယ်ပေါ့နော်။ဒီနေရာနဲ့ရုံဝင်အချိန်ကြောင့်လို့ကျွန်တော်တို့ဒီကမ်းရိုးတန်းတစ်ချောင်းမှာတော့အမှုတော်တွေပြန်ပြီးအားကောင်းလာနိုင်တဲ့အနေအထားမျိုးရှိတယ်ပေါ့နော်။ဒီထဲမှာလည်းအားကောင်းနေတဲ့အနေအထားမျိုးရှိတယ်ပေါ့နော်။အဲ့ဒီကြောင့်လို့ကျွန်တော်တို့ဒီနောက်ဒီဆင်းတော့ဒီခိုင်လို့ပေါ့နော်ရခိုင်လို့ပါလို့မှာဒါဟိုမိုးများလာနိုင်တဲ့အနေအထားမျိုးရှိပါနော်မိုးစလာမှထုတ်ပြန်ချက်အရာမနေ့ဖန်နေတဲ့အထိခံမှန်းချက်အရာစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့တနင်္သာရိုင်တိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကွက်မိုးကြီးနိုင်တယ်လို့သိရပါတယ်မြမကံယိုရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတော့ရံဖန်ရခမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်တာပဲဖြစ်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနားလင်းမိုင်40အထိတိုက်ခတ်နိုင်ကလှိုင်းအမြင့်မှာမြမကံယိုရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘီမှ17ဘီခန့်ရှိနိုင်တယ်လို့မိုးစလထုတ်ပြန်ချက်အရသိရပါတယ်။